ကလေးမလေးကချိန်ခဲ့တယ်။ဒီမှာမလာပြရင်ပြစ်စနော်။ဘုလို့ဘုလည်းအဲ့တိုင်းပျော်ပြီးတော့လက်ပြတယ်ကျိုးတယ်။ဒီကလေးဝါတာလေငငယ်လေးလေးရတိုင်းမင်းသားတွေဘလောက်ပဲအစ်စ်အစ်စ်တွေပေါ်ပေါ်ကိုဟင်းဝင်အောင်အချစ်ဆုံးပါ။ကြားတယ်ကြားတယ်ဟုတ်ကဲ့။ပြန်မလေးပါတော့ပါ။ဟုတ်တယ်။ဟုတ်တယ်။ဘောတူတယ်။ဘောတူတယ်။ဟုတ်တယ်။ဘောတူတယ်။ဟုတ်တယ ဒီပေါ်ပေါ်ကိုဟင်းဝင်အောင်အချစ်ဆုံးပါ။အာမေ့လို့ကြည့်ပါ။ခွာလို့တော့မပွားလို့ဆင်းပါဘူး။ဟုတ်တယ်တိတ်မပွားပါဘူး။ဟုတ်တယ်တိတ်မပွားပါဘူး။ဆက်ရှိပြန်လား။တိတ်မပွား။ဟုတ်တယ်တော့တော့လာမယ်။တော့တော့လာမယ်။ဟုတ်လားမောင်လေးပေါ့။ဟုတ်ကဲ့ပါ။ဒီတော့ပုံစံနဲ့ပုံသားနဲ့ပုံစံကဘယ်လိုပါသွားတော့ပြောပြရင်ကိုချောင်းတော့ပေါ့။ဘုရားကိုချောင်းတယ်ဘုရားပြင့်ပြီးတော့ဘုရားကိုချောင်းတယ်။သမီးတော်တော်ကိုဟင်းဝင်ရမြဲတဲ့ချစ်ဖို့ကောင်းနေမှာပါလို့ကျေးဇူးတင်ပါတယ်။ဟုတ်ပါဘူး။ဒါဘယ်ကလေးရောစားတယ်ဘုရား။ဒါတော့ဆက်ရိုက်ခဲ့တာလေ။စကားရရရှိတယ်ဆိုတော့ကားလေးရရှိတာကမေရကားဆိုတော့အဲ့လိုဇကားနာမည်တော့ဘူးဇကားတော့အများကြီးပဲကြည့်မှုရဲ့ဇကားလိုက်ကိုဘာလဲဒီခိုင်းချင်ရအောင်ဟုတ်ပြီဒါကဘာမှမဆုံးတာဟုတ်တယ်ဒီမှာဆုံးတော့ဒါမှမဟုတ်ဘာမှမဆုံးရတဲ့ပြည်ဒါစမှာတော့တော့တော်တော်များများဟုတ်တယ်ဟုတ်တယ်ဒီမှာတော့ပြရတယ်ပြည်လို့ပြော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 တယ်မာရီယာကပထမဆုံးဆုံးတာဒုတိယအကြိမ်ဆုံးတာဟုတ်အရင်ချစ်တာဒါကဒါနဲ့ဆောင်ဖန်တွေကိုတားခုဆိုင်တယ်လို့ပြီးပြီးတာဖန်တွေကိုပြီးဆိုင်တာလို့ရှိလို့ရတယ်ဟုတ်ဖန်ဆိုင်တယ်ဘယ်လိုလဲမာနာမကြီးခေါ်ယူတယ်တပြားတွေကိုအစ်ဆန်လို့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်